အခုကျွန်တော်ပြောပြမယ်လက္ခဏာ၃မျိုးပေါ်လာလို့ရှိရင်လုံးဝမပေါ်စားပါနဲ့။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလက္ခဏာ၃မျိုးရဲ့နောက်ွယ်မှာဆိုးဝါးတဲ့ကြီးမားတဲ့ကျန်းမာရေးပြဿနာတွေရှိနေတတ်လို့ဖြစ်ပါတယ်။ဒီလက္ခဏာတွေကိုသတိမထားမိလို့ရှိရင်ရုပ်တရက်အမြင်အာရုံဆုံးရှုံးရတာမျိုးတွေရုပ်တရက်အသက်ဆုံးရှုံးရတာမျိုးတွေအထိအဲ့လိုကြီးမားတဲ့ဆိုးဝါးတဲ့ကျန်းမာရေးပြဿနာတွေကြုံရတတ်ပါတယ်။အဲ့ဒါကြောင့်ဘယ်လိုလက္ခဏာ၃မျိုးကိုလိလူမရှိသင့်ဘူးဆိုတာကိုကျွန်တော်နဲ့အတူလေ့လာကြည့်ကြအောင်နော်။နံပါတ်၁လက္ခဏာကတော့ဥယျာဉ်ပြကျိန်းတာပေါ့နော်။ကျွန်တော်တို့ခေါင်းဖိတဲ့အချိန်ခေါင်းလျှော်တဲ့အခါခေါင်းကုပ်ရင်းနဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးလုပ်တဲ့အချိန်မှာဥယျာဉ်ပြကျိန်းနဲ့ခေါင်းကျိန်းနဲ့ဖြစ်ရင်လုံးဝမပေါ့ဆပါနဲ့အဲ့လိုဥယျာဉ်ပြကျိန်းတာအပြင်ခေါင်းမူတာတို့ခေါင်းကိုက်တာတို့ကိုယ်လက်မအီမသာဖြစ်တာတို့ပါတွဲပြီးဖြစ်နေတယ်ဆိုလို့ရှိရင်အရန်အရေးကြီးပါတယ်ကျွန်တော်တို့စိတ်ပညာအခေါ်မှာတော့အဲ့လိုလက္ခဏာပြတာဟာ GCA ဖြစ်တယ်လို့ခေါ်ပါတယ် Giant Cell Arthritis ပေါ့နော်မြန်မာလိုစီလီအောင်ပြောလို့ရှိရင်တော့နှထင်မှာရှိတဲ့သွေးကြောမာကြီးရောင်တာဖြစ်ပါတယ်အဲ့လိုနှထင်သွေးကြောရောင်လို့ရှိရင်ဆွမ်းနာပြောခဲ့သလိုပဲဥယျာဉ်ပြကျိန်းနဲ့ခေါင်းကိုက်တယ်ကိုယ်လက်မအီမသာဖြစ်တတ်ပါတယ်အဲ့လိုလက္ခဏာတွေပေါ်လာလို့ရှိရင်ဆရာဝန်နဲ့အမြန်ဆုံးပြဖို့လိုပါတယ်နော်ဘာလို့လဲဆိုတော့အချိန်မီမကုသလို့ရှိရင်အဲ့ဒီယောဂကခဏလေးအတွင်းမှာပဲအမြင်အာရုံဆုံးရှုံးသွားနေတယ်လို့ပါအဲဒါကြောင့်ခေါင်းဖိတဲ့အခါခေါင်းလျှော်လို့ခေါင်းကုတ်လိုက်တဲ့အခါမှာအဲ့လိုဥယျာဉ်ပြကျိန်းတာနဲ့ခေါင်းကိုက်တာတို့ကိုယ်လက်မအီမသာဖြစ်တာတို့တွဲပြီးတော့ဖြစ်လို့ရှိရင်လုံးဝမပေါ်စားပါနဲ့ဆရာဝန်နဲ့တွားပြပါစိတ်ကူတာမှုခံယူပါဟုတ်ပြီနော်နောက်နံပါတ်2အချက်ကတော့ကျွန်တော်တို့ရဲ့ရင်ထဲမှာရှိတဲ့ပြဿနာဖြစ်ပါတယ်ကျွန်တော်တို့ရဲ့ရင်ဘတ်ထဲမှာအစာအိမ်တို့နှလုံးတို့အဆုပ်တို့အဲ့လိုမျိုးကိုရင်းအင်္ဂါလေးတွေအများကြီးရှိရနော်အဲ့ဒီထဲမှာမသိမသာလေးနေပြီးတော့တိတ်ပြီးတော့သတိမထားမိတတ်ကြတဲ့အစိတ်ပိုင်းသေးသေးလေးတစ်ခုရှိပါတယ်ဘာလေးလဲဆိုတော့ကျွန်တော်တို့စီးကြုံမဖြစ်အောင်လို့အင်ဆူလင်ဓာတ်တွေထုတ်ပေးနေတဲ့မုတ်ချိုအိတ်လို့ခေါ်တဲ့ pancreas လေးဖြစ်ပါတယ်အဲ့ဒီမုတ်ချိုအိတ်နဲ့ပတ်သက်ပြီးတော့သူ့လုပ်ငန်းဆောင်တာတွေသူ့အနေအထားတွေသူ့တည်နေရာတွေကိုလူသိနေတတ်ကြပါတယ်ဒါပေမဲ့အဲ့ဒီမုတ်ချိုအိတ်လေးရောင်ရမ်းတာအနာဖြစ်တာနေမကောင်းတာတစ်ခုဖြစ်လို့ရှိရင်ကျွန်တော်တို့ရင်ဘတ်ကအရေးကြီးတဲ့အကြောင်းလက္ခဏာပြတတ်ပါတယ်မုတ်ချိုအိတ်ပြဿနာရှိနေတယ်ဆိုလို့ရှိရင်ရင်ညွန့်အောင်တတ်တယ်ပြီးတော့ရင်ညွန့်အောင်နဲ့မကဘူးအဲ့ဒီကနေပြီးတော့ကြောဘက်ကိုပြန့်သွားတယ်ရင်ညွန့်ကနေပြီးတော့ကြောထိအောင်နေတယ်လို့ပြီးပေါ့နော်ကြောနဲ့ရင်နဲ့ညှက်ပြီးအောင်နေတယ်လို့ဖြစ်တာအဲ့လိုမျိုးဖြစ်တယ်အဲ့လိုလက္ခဏာပြတယ်ဆိုလို့ရှိရင်မုတ်ချိုအိတ်ပြဿနာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့ဒီမုတ်ချိုအိတ်ပြဿနာကလည်း၃မျိုးရှိတယ်ပထမတစ်ခုကတော့ရုပ်တရက်ပေါ့နော် acute pancreatitis လို့ခေါ်တဲ့ရုပ်တရက်မုတ်ချိုအိတ်ရောင်တာရဲ့နောက်တစ်ချက်ကတော့အဲ့လိုရုပ်တရက်ရောင်တာကနေပြီးတော့မပြောက်တော့ဘဲနဲ့နာတာရှည်မုတ်ချိုအိတ်ရောင်ယောဂဖြစ်သွားတာမျိုးပေါ့နော် chronic pancreatitis လို့ခေါ်ပါတယ်နောက်နံပါတ်3အချက်ကတော့ကင်ဆာဖြစ်တာပေါ့နော်မုတ်ချိုအိတ်ကင်ဆာဖြစ်သွားလို့ရှိရင်လည်းအသက်ဆုံးရှုံးသွားတတ်ပါတယ် iPhone တို့ iPad တို့ထုတ်တဲ့ Apple company က Steve Jobs ဆိုတဲ့ပုဂ္ဂိုလ်ကြီးကိုကြားဘူးကြတယ်မလား American လို့ချမ်းသာတဲ့နိုင်ငံမှာနေတဲ့အရန်ချမ်းသာတဲ့တထိပ်လည်းမရဘူးအဲ့ဒီယောဂတော်တော်လေးကုရခက်တယ်သူဆိုလို့ရှိရင်အဲ့ဒီမုတ်ချိုအိတ်ကင်ဆာနဲ့ဆုံးသွားတာအဲ့ဒါကြောင့်အရေးကြီးပါတယ်အဲ့လိုကြောနဲ့ရင်နဲ့ညှက်အောင်တာတွေရင်ညွတ်အောင်တာနေပြီးတော့ကြောထိပါအောင်နေတာမျိုးမကြာခဏဖြစ်လို့ရှိရင်အဲ့လိုလက္ခဏာပြလို့ရှိရင်မပေါ်စားပါနဲ့ဆရာဝန်နဲ့တခြားဆွေးနွေးပြီးတော့တခြားတိုင်ပင်စစ်ဆေးကုသရမှာဖြစ်ပါတယ်နော်ကြီးကြီးမားမားမဖြစ်ခင်မှာကြိုတင်ကာကွယ်ပြီးတော့ကုသထားတာကျန်းမာရေးမှာအရေးကြီးဆုံးလူထုံးလုံးကြီးအမှန်ဖြစ်ပါတယ်ဒါဆိုရင်နောက်ဆုံးလက္ခဏာနံပါတ်3အနေနဲ့အရေးကြီးဆုံးဖြစ်တယ်ကျွန်တော်တို့နိုင်ငံမှာလည်းအဖြစ်များတဲ့ပြဿနာရှိရဲအဲ့ဒါကဘာလဲဆိုတော့သူကဘယ်ဘက်ပခုံးအောင်တာပေါ့နော်အဲ့လိုဘယ်ဘက်ပခုံးအောင်တာဒီတိုင်းမနေဘဲနဲ့ဘယ်ဘက်ပခုံးကနေပြီးတော့ဘယ်ဘက်လက်မောင်းအတွင်းဘက်ကိုအောင်နေနာတတ်တယ်ပြီးတော့သူကဘယ်ဘက်ပခုံးကနေပြီးတော့ဘယ်ဘက်လက်မောင်းစီကိုမသွားဘဲနဲ့ဘယ်ဘက်မီယိုးပါသွားပြီးတော့နာတတ်တယ်အဲ့လိုလက္ခဏာပေါ်လာတယ်ဆိုလို့ရှိရင်အဲ့ဒါနှလုံးပြဿနာပါတခါတလေကြာရင်ကျွန်တော်တို့ကပခုံးနာတာဆိုတော့ကြွတ်သားနာတာလားမသိဘူးအယိုးနာတာလားဘာနဲ့မြခိုင်းပြီးသွားလဲဘလို့ဒဏ်ဖြစ်သွားလဲတွေ့ကြရလေနော်တကယ်တော့အထူးသဖြင့်ဘယ်ဘက်ပခုံးထိတ်ညာဘက်မဟုတ်နော်ဘယ်ဘက်အဲ့ဒီဘယ်ဘက်ပခုံးထိတ်ကိုက်ပြီးတော့ဘယ်ဘက်လက်မောင်းအတွင်းသားတွေပါနာတာတစ်ခါလေမှဘယ်ဘက်မီယိုးတွေပါနာတာကိုက်တာဆိုလို့ရှိရင်နှလုံးမှာပြဿနာရှိနေပြီတော်တော်ကြီးကြီးမားမားပြဿနာရှိနေပြီနော်ဆရာဝန်နဲ့တရားပြပြီးတော့ကုသဖို့လိုပါတယ်နှလုံးသွေးကြောပြဿနာတို့နှလုံးဆိုင်တဲ့တခြားပြဿနာတို့တွေဖြစ်နိုင်တယ်ပေါ့နော်အရင်အရေးကြီးပါတယ်အဲ့လိုကျန်းမာရေးပြဿနာတွေဆိုတာဘာမှတရားမသိရသေးခင်မှာပဲရုပ်တရက်အသက်ဆုံးရှုံးသွားနိုင်တဲ့အထိဖြစ်သွားနိုင်ပါတယ်နော်ဒါကြောင့်အခုကျွန်တော်ပြောပြခဲ့တဲ့အချက်3ချက်ပေါ့နော်နံပါတ်1ကခေါင်းဖိတဲ့အခါခေါင်းလျှော်လို့ကုတ်လိုက်တဲ့အခါတွေမှာခေါင်းကျိန်းနဲ့ခေါင်းကိုက်တယ်ကိုယ်လက်မအီမသာဖြစ်တယ်ဆိုလို့ရှိရင်မပေါ့ပါနဲ့အမြင်အောင်ကွယ်သွားနိုင်ပါတယ်နောက်နံပါတ်2ကရင်ညွန့်အောင်တယ်ရင်ညွန့်အောင်တာကနေတစ်ဆင့်ရင်ညွန့်ကနေပြီးတော့ကြောဘက်ကိုသွားပြီးတော့ညှက်အောင်နေတယ်ဆိုလို့ရှိရင်မုတ်ချိုကြီးပြဿနာဖြစ်နိုင်တယ်ရုပ်တရက်အသက်ဆုံးရှုံးသွားနိုင်တယ်နော်နောက်ဆုံးနံပါတ်3အချက်ကတော့ကျွန်တော်တို့မြန်မာပြည်မှာလည်းအဖြစ်များတယ်ဘယ်ဘက်ပခုံးနာတယ်ဘယ်ဘက်လက်မောင်းအတွင်းဘက်နာတယ်ဘယ်ဘက်မယိုးကိုက်တယ်ဆိုလို့ရှိရင်နှလုံးနဲ့ပတ်သက်တဲ့ပြဿနာဖြစ်နိုင်ပါတယ်အဲ့ဒါကြောင့်အဲ့လိုလက္ခဏာ3မျိုးပေါ်လာခဲ့ပြီဆိုရင်3မျိုးလုံးပေါ်မှပြောတာမျိုးမဟုတ်ဘူးနော်အဲ့ဒီလက္ခဏာ3မျိုးတွေကနေပြီးတော့တစ်ခုခုပေါ်လာလဲဆရာဝန်နဲ့အမြန်ဆုံးတွေ့ဆုံဆွေးနွေးကုသဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့သကပုံတစ်ခုရှိရဲအသက်ကိုညံဆောင်နေတဲ့ညံကောင်းနေကြမလို့နော်ညံနဲ့ပဲစောင့်ထိန်နေဖို့လိုတာဖြစ်ပါတယ်အခုလိုမျိုးကိုယ်ခန္ဓာကိုယ်ရဲ့ဘယ်နာမှာဘာချိုရင်းလို့ရှိရင်ဘယ်လိုမူမန်တာတွေဖြစ်တတ်တယ်ဘယ်လိုလက္ခဏာတွေပြတတ်တယ်ဆိုတာကိုကိုယ်တိုင်သိထားဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ဆရာဝန်တွေကကိုပြောပြမှသိတာကိုမပြောပြရင်ဆရာဝန်တွေကလည်းမသိဘူးအဲ့ဒါကြောင့်မလို့ကိုကသိနေဖို့လိုတယ်အဲ့လိုမျိုးတွေသိဖို့ကြာလဲ
အခုကျွန်တော်တို့လိုကျမကြီးဘူးသားကြီးပြောပေးနေတဲ့သူတွေရှိပါတယ်ဒါမျိုးလေးတွေကိုနားထောင်လိုက်တာကြည့်လိုက်တာမျိုးဆိုလို့ရှိရင်အချိန်3-4-5မိနစ်လောက်ပေးလိုက်တာနဲ့အသက်အတွက်တန်ဖိုးရှိတဲ့ဘူးသားလေးတွေရသွားမှာဖြစ်ပါတယ်ဆိုတော့ဒါမျိုးကျမကြီးဘူးသားလေးတွေကိုအပြင်းပြေပဲဖြစ်ဖြစ်ဗျာကြည်ထားလိုက်လို့ရှိရင်ဆောင်ရန်ရှောင်ရန်လေးတွေကိုသတိထားမိသွားမယ်လိုက်နာတယ်ဆိုရင်မသိတဲ့လူတွေနဲ့စာလို့ရှိရင်ပို့ပြီးတော့အသက်ရှင်နိုင်ပါရဲ့နော်ဒါကတော့ခန္ဓာကိုယ်မှာလုံးဝလက်လူမရှိတဲ့လက္ခဏာ၃မျိုးအကြောင်းကိုဘုဒ္ဓဝေမျှပေးတာပဲဖြစ်ပါတယ်အခုဗီဒီယိုလေးကနေဘုဒ္ဓတကယ်ရသွားလိမ့်မယ်လို့ယုံကြည်ပါတယ်နောက်ထပ်လည်းအခုလိုကျမကြီးဘုဒ္ဓလေးတွေကိုဆက်လက်မျှဝေပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ channel လေးကို like and subscribe လေးလည်းလုပ်ခဲ့ကြအောင်နော်အားလုံးပဲကျမချင်းဒုက္ခနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ